ဒီညီမပြောရဲ FG Entertainment နဲ့ညီမစာရုပ်ချုပ်ထားဖြစ်တဲ့အတွက်ညီမလုံးဝ target ကိုထားဟာပေါ့နော်လုံးဝထွက်ကိုထွက်ပါမယ်တကယ်လည်းထွက်ပါမယ်ညီမအခုလည်းအရင်ကတွန်းတွန်းတိုက်တိုက်လုပ်နေပါဟဲ့ညီမဒီ solo album ပေါ့နော်ဒီမေလာမှာထွက်ဖို့ညီမတောက်ထားပါဟုတ်အခွေတော့ပါအဲ့တော့မရဲ့ဟိုအမတရားကိုတင်လို့ရတာပေါ့နော်အခွေကတော့ဒါပေမဲ့ညီမတို့ကျတော့ဒါဟိုညီမဆော့ဆော့ပြောတယ်လို့ပေါ့ဒီဈေးခွက်တို့ပါတော့ညာတို့ ਨੇ စဉ်းစားပြီးတော့ကိုဘယ်လိုမျိုးပုံစံနဲ့ဒီ career ကိုရှေ့ဆက်အောင်လုပ်မလဲဆိုတာလေးကိုစဉ်းစားရမှာပေါ့နော် physical စဉ်းစားဒါမှမဟုတ် digital ဘိုင်းကိုအချင်းကိုရောင်းမှလာဘယ်လိုမျိုး promote လုပ်လို့ရမလဲအဲအဲ့လိုမျိုးစဉ်းစားပြီးတော့လုပ်ရပါပေါ့နော်ဟုတ်ညီမဒီခွေမှာတော့ညီမ melody ရောနည်းမယ်ရှင့်ဟုတ် music style တော့မချိန်တော့မချိန်ဘူးဒါပေမဲ့ညီမအခုလက်ရှိfeel လာနေပုံစံပေါ့ဟုတ်အနုပညာရှင်တယောက်အနေနဲ့ကတော့အမှန်တိုင်းဆိုလို့ရှိရင်တော့ဟိုပရိသတ်နဲ့တော့ဒီအဆက်အသွယ်ပြတ်ဖို့လိုပါတယ်။ရင်တော့ဆိုရင်ညီမတို့ကဒီ Journal Magazine တွေရှိရဲ။ဒါပေမဲ့အခုနောက်တစ်မျိုး Digital Platform ရှိရဲပေါ့နော်။ဒါပေမဲ့ညီမဆိုရင်လည်းဒီ Digital Platform အရင်အားနဲ့အားနဲ့ဆိုတော့အဲ့လို Facebook တွေပါတယ်ဆိုတော့တပုန်တွေပါတယ်တင်တဲ့ update တွေပါတယ်မဖြစ်ဘူးပေါ့။ဒါပေမဲ့အမှန်တော့ဖြစ်တင်တာပေါ့နော်။ကိုယ့်ကိုယ်လည်းသိပါတယ်။ဒါပေမဲ့အဲ့လိုတပုန်တွေပါတယ်လည်းဘယ်လိုဖြစ်လို့လမ်းသိအသက်နည်းနည်းကြီးလာတိတ်မရိုက်ဖြစ်တော့ဆိုတော့ဟိုတကယ်တော့ဖြစ်တင်တယ် attention ဆိုတာလဲကောင်းတော့ attention ပေါ့နော်အဲ့လို notorious ကြီးဖြစ်နေရမျိုးကြီးတော့လဲမလို့ကျင်ပါဘူးအဓိကကတော့ဟိုတသက်ကြီးလဲအတင်း attention ရအောင်တော့လုပ်ယူတာမျိုးကြီးတော့လဲမဖြစ်ချင်မြန်ဘူးအဲ့တော့ဒါတော့တဦးတယောက်ချင်းစီရဲ့စိတ်နဲ့ခံယူချက်နဲ့ဆိုင်မှာတင်တယ်ဟုတ်အမရှိပါဘူးမရှိဘူးဆိုတာညီမအမြဲပြောညီမအဲ့လိုဟိုကိုကိုကိုနဲ့ကိုစိတ်ထဲမှာပျော်တယ်လို့ပဲနေရပေါ့နော်အဲ့လိုပဲသချင်းဆိုရင်လဲညီမ pressure မထားဘူးအဲ့ဒါရှင်းပြထားတာ6လရှိပြီတနေ့ရှိပြီလောက်ရမယ်လောက်ရမယ်အဲ့လိုမျိုးမထားဘူးအဓိကတော့ကိုယ်စိတ်ထဲမှာရှိသလိုပဲနေရဲအချင်းဆိုလဲအစောဖြစ်တဲ့အတွက်ဟိုထွက်တဲ့ချိန်မှာတော့ထွက်တဲ့တချင်းတော့တောင်းအောင်လုပ်မယ်ပေါ့နော်ဒီလောက်ပါပဲဟုတ်ကဲ့ကိုဟိုးငယ်လေးရနေပြီးတော့ဒီနေ့ကြီးအားပေးနေရပြည့်သက်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်